လာပါရှင် VTV သတင်းလောအစီအစဉ်ကကျူစွပါတယ် VTV စစ်စစ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ချုပ်လေးပေးနေပါပြီရှင်အီရန်နိုင်ငံကပယ်ထိန်ထုံးကြီးပြည်လူစံတမှုနဲ့ပတ်သက်လို့အမေရိကန်ဘက်ကတရားဝင်သတိပေးချက်ထုတ်ပြန်ထားပြီးဖြစ်တယ်လို့အမေရိကန်ကဒေါ်နယ်ထရမ့်ကပြောပါတယ်အမေရိကန်ကာကွယ်ရေးဝန်ကြီးဂျေးမစ်မက်ဒစ်စာဒီကနေ့ဂျပန်နိုင်ငံတူဂျိုမြို့တော်မှာရောက်နေပြီးဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့တွေ့ဆုံပါတယ်ဒီခိုင်ပြည်နယ်တွင်အကူအညီလိုအပ်နေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်စားနပ်ရိက္ခာအကူအညီတွေတင်ဆောင်သွားတဲ့မလေးရှားသင်္ဘောဟာဒီကနေ့မလေးရှားနိုင်ငံကနေထွက်ခွာသွားပါပြီ။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။အီရန်နိုင်ငံရဲ့ဒီတိတ်မကြခင်တုန်းကပက်ထိန်တုံးကြီးပြစ်လွတ်ဆက်သက်မှုနဲ့ပတ်သက်လို့အမေရိကန်ဘက်ကတရားဝင်သတိပေးချက်ထုတ်ပြန်ထားပြီးဖြစ်တယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကကြာသပတေးနေ့မှာပြောဆိုလိုက်ပါတယ်။ Harley Davidson ကုမ္ပဏီအရာရှိတွေသမဂ္ဂခေါင်းဆောင်တွေနဲ့အီမီရိုမှာတွေ့ဆုံတဲ့အချိန်အီရန်အစိုးရနဲ့လျှို့ဝှက်ညှိနှိုင်းတာမျိုးရှိမရှိသတင်းတောက်တွေကမေးမြန်းခဲ့တာမှာတော့သမ္မတထရမ့်ကအီရန်နဲ့ဘာအပေးယူမှမရှိဘူးလို့ပြန်ဖြေသွားပါတယ်။အီရန်ဘက်ကနျူကလ িয়ার စစ်စင်တွေကိုရှော့ချပြီးအပြန်အလှန်အဖြစ်အီရန်ပေါ်နိုင်ငံတွေရဲ့တန်ခတ်ပိတ်ဆို့မှုတွေရုပ်သိမ်းပေးခဲ့တဲ့ဒီအမေရိကန်နဲ့တခြားကမ္ဘာအရာကြီးနိုင်ငံ၅နိုင်ငံနဲ့အီရန်အကြားကသဘောတူညီချက်ကိုသမ္မတထရမ့်ကဖြစ်တင်ရှုတ်ချထားတာပါ။ဒီသဘောတူညီချက်ကြောင့်အီရန်အတွက်ဒေါ်လာ10,000နဲ့ချီငွေကြေးလက်ပတ်မှုတွေပြန်လုပ်နိုင်စေခဲ့တာပါ။အီရန်ရဲ့ဒီသိမ့်မကြခင်ကဒုံးကြီးဆက်သက်ပြစ်လုပ်မှုနဲ့ပတ်သက်လို့အီရန်ဟာအမေရိကန်ရဲ့မိတ်ဆွေမဟာမိတ်နိုင်ငံတွေကိုဆက်ပြီးတော့ချိန်ချောင်းနေတယ်လို့ဆိုပြီးသမ္မတထရမ့်ရဲ့အမျိုးသားအကြံပေးပုဂ္ဂိုလ်မိုက်ကယ်ဖလင်းကလည်းပုံထုနေတော့ကဝေဖန်ခဲ့ပါတယ်။လက်ရှိနျူကလ িয়ার သဘောတူညီချက်အရအီရန်အနေနဲ့ယူရေနီယံတန့်စင်မှုတွေကိုကန့်သတ်ပြီးသူရဲ့နျူကလ িয়ার ဆက်ရုံအတော်များကိုလည်းတခြားလုပ်ငန်းတွေမှာပြောင်းလဲအသုံးချမှာဖြစ်ပါတယ်ရှင်။အမေရိကန်နိုင်ငံသားရေးဝန်ကြီးသစ်အဖြစ်နဲ့ကျန်းသစ်စာကြေဆိုခဲ့တဲ့ Rex Tillerson ဟာနိုင်ငံသားရေးဝန်ကြီးအဖြစ်ပထမဆုံးတာဝန်ထမ်းဆောင်တဲ့နေ့မှာပဲမက္ကဆီကိုနိုင်ငံသားရေးဝန်ကြီးနောက်ကနေဒါနိုင်ငံသားရေးဝန်ကြီးနဲ့အစ္စရေးဝန်ကြီးချုပ်တွေနဲ့တယ်လီဖုန်းနဲ့စကားပြောခဲ့တဲ့အပြင်ဂျာမနီနိုင်ငံသားရေးဝန်ကြီး Sigmar Gabriel ကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနမှကြာသပတေးနေ့ကလက်ခံတွေ့ဆုံပါတယ်နိုင်ငံသားရေးဝန်ကြီးနှစ်ဦးရဲ့ဆွေးနွေးပွဲအတွင်းနေတိုးမဟာမိတ်ကိစ္စနဲ့ယူရန်နိုင်ငံနဲ့ဒီအနာဂတ်နျူကလ িয়ার သဘောတူညီမှုနဲ့ကုန်သွယ်ရေးကိစ္စရပ်တွေကိုအဓိကထားဆွေးနွေးသွားတာမျိုးဖြစ်နိုင်ပေမဲ့လည်းသူတို့တို့ဦးတွေးဆုံခဲ့တာနဲ့ပတ်သက်ပြီးတော့ရုပ်တံကနေထုတ်လွှင့်ပြသတာမရှိခဲ့ပါဘူး။ဂျာမနီနိုင်ငံသားရေးဝန်ကြီးဂေဘရီယယ်ကအခုလိုဒီအစောပိုင်းအဆင့်မှာပဲဝါရှင်တန်ကိုလာဖို့ဖိတ်ခေါ်ခဲ့တဲ့အတွက်အထူးအနေနဲ့ကျေးဇူးတင်တယ်လို့ဝါရှင်တန်မှာရှိတဲ့ဂျာမနီတာယုံမှသတင်းတောက်တွေကိုပြောကြားသွားပါတယ်။တပ်ပြည်အမေရိကန်နဲ့ဂျာမနီနိုင်ငံအကြားကကာလရှည်ကြာရှိလာခဲ့တဲ့ဆက်ဆံရေးကိုသူ့အနေနဲ့အကုန်ယူတဲ့အကြောင်းဂျာမနီနိုင်ငံသားရေးဝန်ကြီးဂေဘရီယယ်ကပြောပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကမွတ်စလင်အများစုနေထိုင်တဲ့နိုင်ငံ9နိုင်ငံကသူတွေနဲ့ဒုက္ခသည်တွေကိုအမေရိကန်ပြည်ထောင်စုရဲ့ခီးသွွာလာခွဲပိတ်ပင်ခဲ့တဲ့အတွက်နိုင်ငံကရဲ့ဝေဖန်မှုတွေရင်ဆိုင်နေရတဲ့အချိန်မှာပဲအခုလိုနိုင်ငံနိုင်ငံသားရေးဝန်ကြီးတွေတွေ့ဆုံကြတာပါရှင်။အမေရိကန်ကာကွယ်ရေးဝန်ကြီးဂျိမ်းစ်ပက်ဒစ်ဟာဒီကနေ့ဒီဂျပန်နိုင်ငံတိုကျိုမြို့တော်ကိုရောက်ရှိနေပြီးတော့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့တွေ့ဆုံပါတယ် I want there to be no misunderstanding during the transition in Washington that we stand အမေရိကန်အစိုးရအပြောင်းလဲကာလမှာအမေရိကန်ရဲ့ရည်တည်ချက်နဲ့ပတ်သက်ပြီးတော့နားလည်မှုမလွယ်စေဖို့ဂျပန်ဝန်ကြီးချုပ်ဂျပန်ပြည်သူတွေနဲ့အတူအမေရိကန်ပြည်ထောင်စုကတရားရဂိုင်တို့အဖြစ်အတူလက်တွဲရှိနေမယ်ဆိုတာကိုအခိုင်အမာပြသနိုင်မှုအတွက်ဒီနေရာကိုကျွန်တော်လာခဲ့တာပါလို့ဝန်ကြီးမက်ဒစ်ကဂျပန်ဝန်ကြီးချုပ်နဲ့တွေ့ဆုံချိန်မှာပြောဆိုသွားပါတယ်အခုခေတ်ဆက်အတွင်းမှာဂျပန်နိုင်ငံသားရဲ့ဝန်ကြီးဖူမီယိုကီရှိဒါဂျပန်ကာကွယ်ရေးဝန်ကြီးတိုမိုဘီအီဒါနာဒါတို့နဲ့လည်းဝန်ကြီးမက်ဒစ်တွေ့ဆုံမှာဖြစ်ပါတယ်ဒီကနေ့အစောပိုင်းဒီတောင်ကိုရီးယားနိုင်ငံကနေမထွက်ခွာခဲ့မှာတော့ဝန်ကြီးမက်ဒစ်ကအမေရိကန်တမမဟုတ်အမေရိကန်ရဲ့မဟာမိတ်တွေအပေါ်မြောက်ကိုရီးယားဘက်ကလှုပ်ဆောင်လာနိုင်တဲ့ပယ်လိုနျူကလ িয়ার ချိတ်ချောက်မှုမျိုးကိုမဆိုထိထိရောက်ရောက်အင်အားသုံးတုံ့ပြန်သွားမယ်လို့ဆိုပြီးတော့ဒီအာရှဒေသတွေအမေရိကန်ရဲ့ရေရှည်မဟာမိတ်နိုင်ငံဖြစ်တဲ့တောင်ကိုရီးယားနဲ့ဂျပန်နိုင်ငံတွေကိုချက်မှန်အာမခံပြောဆိုသွားပါတယ်အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတော့သူအနိုင်ရခဲ့တဲ့ပြီးခဲ့တဲ့သမ္မတရွေးကောက်ပွဲမဲဆွယ်စည်းရုံးပွဲအတွင်းမှာတကယ်လို့ဒီဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေအနေနဲ့လက်ရှိအမေရိကန်အစိုးရကပေးနေတဲ့စီးရေးကူညီတွေနဲ့ပတ်သက်ပြီးတော့ငွေကြေးတိုးမြှင့်မျှဝေမခံဘူးဆိုရင်အဲ့ဒီနိုင်ငံတွေမှာရှိတဲ့အမေရိကန်တပ်ဖွဲ့တွေကိုပြန်ရုပ်သိမ်းမယ်ဆိုပြီးချိတ်ချောက်ပြောဆိုထားတာပါရှင်လင်းပြားနိုင်ငံကနေဥရောပနိုင်ငံတွေစီကိုဝင်ရောက်လာနေတဲ့ရွှေပြောင်းချေချသူတွေကိုပိတ်ပင်ကန့်သတ်ရေးနည်းလမ်းတွေအဓိကဆွေးနွေးဖို့ EU ဥရောပနိုင်ငံခေါင်းဆောင်တွေဒီကနေ့မော်လ်တာနိုင်ငံဖလက်တာမြို့တော်မှာတွေ့ဆုံနေကြပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ထုတ်ပြန်တဲ့မွတ်စလင်အများစုနေထိုင်တဲ့နိုင်ငံတွေကဒုက္ခသည်တွေအပေါ်ပြည်ဝင်ခွင့်ကန့်သတ်မိတဲ့ပတ်သက်ပြီးနိုင်ငံတကာမှာဝေဖန်ချက်တွေထွက်ပေါ်နေချိန်မှာပဲ EU နိုင်ငံတွေမှာလည်းအခုလိုစီဝေးကျင်းပတာပါ။
ဤဥရကဲဆိုင်မူဟာရဆရာအကြီးကဲဖက်ဒရီကာမူဟာရီနီကတော့ရွှေပြောင်းချေချာနေတဲ့သူတွေရေးကြိုက်တွေရမှာဥရောပသမဂ္ဂအနေနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ဖြစ်သောတဲ့အကြီးကျယ်စစ်စစ်တင်းကျပ်တဲ့ပုံစံနဲ့ထူမှာမဟုတ်ဘူးဆိုပြီးပြောဆိုသွားပါတယ်။ EU အနေနဲ့လူတွေရဲ့အသက်တွေကိုကယ်တင်ဖို့ကိုအဓိကထားပြီးကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့လက်ရှိစီမံဆောင်ရွက်နေတဲ့လူသားချင်းစာနာမှုအထောက်အကူတွေကိုတွန်းပြစ်သွားမယ်လို့ပြောပါတယ်။စီဝေကိုရောက်လာတဲ့ဂျာမနီဝန်ကြီးချုပ်အန်ဂလာမာခဲလ်ကလည်းရွှေပြောင်းချေချနေတဲ့သူတွေအရေးဖြစ်ရှင်းဖို့ဆိုရင်လူများနိုင်ငံတည်ငြိမ်ရေးအတွက်နိုင်ငံရေးအရာဖြေရှာဖို့လိုတယ်လို့ဆိုပါတယ်။တရားမဝင်မှုတွေနဲ့လူကုန်ကူးမှုတွေကိုတိုက်ဖျက်ဖို့ဒုက္ခသည်တွေရဲ့အခြေအနေတိုးတက်ကောင်းမှုရေးကိုဦးစားပေးပြီးဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းလည်းပြောဆိုသွားပါတယ်။ဒီနေ့ထိပ်သီးအစည်းအဝေးမှာဒီရှေ့လ EU ကနေနှုတ်ထွက်ရင်းညှိနှိုင်းမှုတွေစတင်လှုပ်ဆောင်ဖို့ပြင်ဆင်နေတဲ့ဗြိတိန်ဝန်ကြီးချုပ်ထရီဇာမေးလည်းတက်ရောက်ခဲ့ပါတယ်ရှင်။ရခိုင်ပြည်နယ်အတွင်းအကူအညီလိုအပ်နေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်စားလက်ရိတ်ကအကူအညီတွေတင်ဆောင်လာတဲ့မလေးရှားသင်္ဘောဟာမလေးရှားနိုင်ငံဘော့စတက်ခရူးစင်တာကနေဒီကနေ့ထွက်ခွာသွားပါပြီ။အစားအသောက်နဲ့စေဝါတန်ချိန်1200တင်ဆောင်လာတဲ့ဒီကုန်တင်သင်္ဘောထွက်ခွာချိန်မှာမလေးရှားဝန်ကြီးချုပ်နာဂျစ်ထိုရာဇက်ကရိုဟင်ဂျာတွေရဲ့ကစ္စမာကိုမလေးရှားနိုင်ငံကလှစ်လူရှုမထားဘူးဆိုတာကိုပြသလိုက်ကြပါပဲလို့ပြောဆိုသွားပါတယ်။ Kita tidak akan terus berdiam diri.Kita tidak akan မလေးရှားနိုင်ငံအနေနဲ့ရိုဟင်ဂျာအရင်းနဲ့ပတ်သက်လို့တုတ်ဆိတ်နေမှာမဟုတ်တဲ့အကြောင်းနဲ့ရိုဟင်ဂျာဒုက္ခသည်တွေအနေနဲ့အခုထပ်ပို့ပြီးတော့ဒုက္ခတွေကိုမခံစားသင့်တော့ဘူးလို့မလေးရှားဝန်ကြီးချုပ်ရာဇက်ကပြောသွားတာပါဒီကြောအတွင်းမှာပဲကုလသမဂ္ဂဒီလူခွေရေးဆရာမဟာမင်းကြီးယုံကလည်းဒီကနေ့ကြေညာချက်တစောင်းထုတ်ပြန်တာမှာမြန်မာအစိုးရလုံခြုံရေးတပ်ဖွဲ့တွေဟာနေပြည်တော်ရှင်းလင်းမှုတွေဆလုပ်ခဲ့တဲ့ပြီးခဲ့တဲ့အောက်တိုဘာလကစလို့ရိုဟင်ဂျာမွတ်စလင်တွေကိုအစုလိုက်တပ်ဖြတ်အုပ်စုဖွဲ့မတရားပြုကျင့်ပြီးခြေရွာတွေကိုမိရှို့ဖျက်ဆီးပြီးတော့လူခွေရေးချိုးဖောက်မှုတွေကိုအကြီးအကျယ်ကျူးလွန်နေတယ်လို့ဖော်ပြထားပါတယ်။မြန်မာဆွေရကတော့ဒီဆွဆွဲချက်တွေနဲ့ပတ်သက်ပြီးတော့မဟုတ်မှန်တဲ့အကြောင်းချင်းဆိုထားတယ်လို့အကြမ်းဖက်မှုတွေဖြစ်ခဲ့တဲ့နေရာတွေကိုနိုင်ငံတကာကလေ့လာသုံးသပ်သူတွေနဲ့သတင်းသမားတွေကိုလည်းဝင်ရောက်လေ့လာခွင့်ပြုခဲ့ပါတယ်ရှင်။ရှာရူတာဝန်ကနေဆိုင်ကခံထားတဲ့တောင်ကိုရီးယားသမ္မတပက်ကွန်ဟေပါဝင်ပတ်သက်နေတယ်လို့ဆွဆွဲထားတဲ့အစ်စ်ပြက်လက်စားမှုရှုပ်တော်ပုံနဲ့ဆက်ဆက်ပြီးရှာဖွေစစ်ဆေးဖို့အတွက်သမ္မတရဲ့အိမ်ပြတော်ကိုဝင်ဖို့ကြိုးစားခဲ့တာမှာလုံခြုံရေးအဆောင်တွေကဝင်ခွင့်မပေးဘဲကြားမြစ်ခဲ့ပါတယ်။တောင်ကိုရီးယားသမ္မတပက်ကွန်ဟေကိုတော့လွှတ်တော်ကအရေးယူဖို့အတည်ပြုထားပြီးသားပါ။စုံစမ်းစစ်ဆေးသူတွေဟာတရားရုံးရဲ့ရှာဖွေဝရမ်းနဲ့သမ္မတရဲ့အိမ်တော်ကိုလာရောက်ခဲ့ကြတာဖြစ်ပါတယ်။သမရအနေနဲ့ဆောင်ရွက်စာတမ်းတွေနဲ့တခြားပစ္စည်းတွေထုတ်ပေးဖို့ဆန္ဒရှိပေမဲ့လည်းသမရရဲ့အင်တော်ထဲမှာစစ်ဖက်တဲ့တခြားနိုင်ငံတော်လူဝဲချက်တွေရှိတဲ့အတွက်ရှာဖွေရတာမလုပ်ဖို့ဥရေအရတားမြစ်ထားတယ်လို့တောင်ကိုရီးယားသမရအင်တော်ကပြောပါတယ်။သမရအင်တော်ကရှာဖွေခွင့်ပေးဖို့ညှိဆန္ဒဟာမသင့်တော်တဲ့အတွက်လက်ရှိသမရအဖြစ်တာဝန်ယူထားတဲ့ယာယီသမရအနေနဲ့သူတို့ရဲ့အထူးပူးပေါင်းဆောင်ရွက်မှုတွေလုပ်သွားဖို့တရားဝင်တောင်းဆိုတဲ့မသိဆိုတာကိုစစ်ဆားနေတယ်လို့အထူးစုံစမ်းစစ်ဆေးသူတွေရဲ့ပြောခွင့်ရပုဂ္ဂိုလ်ဤကျူချူကပြောပါတယ်။တောင်ကိုရီးယားသမ္မတပက်ကွန်ဟေကိုလွှတ်တော်ကနေအရေးယူခဲ့ပြီးတဲ့နောက်ဝန်ကြီးချုပ်ဝါချိုအန်ကဒီယာယီသမ္မတအဖြစ်နဲ့တာဝန်ယူနေတာဖြစ်ပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံတော်လုံခြုံရေးဝန်ကြီးကိုအချက်ပြချာဆမှုအလားအလွဲသုံးစားမှုနဲ့သူတာဝန်ယူထားတဲ့ဌာနကလူခွေရေးချိုးဖောက်မှုတွေကျွလို့နေဆိုတဲ့ဆွဲချက်တွေနဲ့ခေါင်းဆောင်ကင်ပျုံအုံးကယာရုကနေထုတ်ပယ်လိုက်တယ်လို့တောင်ကိုရီးယားပြည်လဲပေါင်းစည်းဝန်ကြီးဌာနကပြောပါတယ်။ကင်ပျုံအုံးကသူ့ရဲ့ဒီအဓိကလက်ထောက်တစ်ဦးဖြစ်တဲ့ကေမွန်ဟုံကိုဇန်နဝါရီလလယ်ပိုင်းမှာထုတ်ပြန်လိုက်ကြလို့တောင်ကိုရီးယားကဒီကနေ့တောက်ကြနေမှာပြောပါရယ်။ထောက်လိုက်ရဲ့အကြီးကဲကိုအခုလိုရုတ်တရက်ထုတ်ပယ်လိုက်တဲ့အတွက်မြောက်ကိုရီးယားအုပ်ချုပ်သူလူထုစားတွေကြားမှာစိုးရိမ်မှုတွေတိုးလာတာကြောင့်မြောက်ကိုရီးယားရဲ့ပဋိပက္ခဖြစ်နေတဲ့အခြေအနေပို့ပြီးတော့အရှိန်မြင့်လာနိုင်တယ်လို့တောင်ကိုရီးယားပြည်နယ်ပေါင်းစည်းဝန်ကြီးဌာနတာဝန်ရှိသူတို့ကပြောပါရယ်။မြောက်ကိုရီးယားခေါင်းဆောင်မှုအဝင်ဝိုင်းကနေကေမွန်ဟုံကိုအပြစ်တိုင်ထုတ်ပယ်လိုက်တာလားဆိုတာကတော့ရှင်းရှင်းလင်းလင်းမရှိသေးပါဘူး။ကောင်းဆောင်ကင်ပျုံဦးဟာသူရူးစပြီးတော့ယူခဲ့တဲ့အချိန်ကစလို့သူ့ရဲ့ဦးလေးအပါအဝင်အစ်စ်မြစ်ဆွေရတာဝန်ရှိသူအတော်များများကိုထုတ်ပယ်တာကွက်မြတ်တာတွေလုပ်ခဲ့ပါရဲ့ရှင်။မလေးရှားနိုင်ငံမှာဆန္ဒပြသူတာစင်ပေါင်းများစွာဟာကွာလာလမ်ပူမြို့တော်မှာရှိတဲ့ဒီအမေရိကန်သံရုံးရှိမှာဒီကနေ့ဆွေဆန္ဒပြကြပါရယ်။ဆန္ဒပြသူတွေဟာဒီအမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့အငင်းပွားစရာဖြစ်နေတဲ့ပြည်ဝင်ခွင့်မူဝါဒနဲ့ပတ်သက်ပြီးတော့ကန့်ကွက်ဆန္ဒပြကြတာပါ။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကမွတ်စလင်အများစုနေထိုင်တဲ့နိုင်ငံ9နိုင်ငံကလူတွေကိုအမေရိကန်နိုင်ငံထဲပြည်ဝင်ခွင့်ဗီဇာရက်ပေါင်း90ပိတ်ပင်လိုက်ပြီးဒုက္ခသည်တွေကိုရက်120ပိတ်ပင်လိုက်တဲ့အမေရိကန်ညွှန်ကြားချက်ကိုပြီးခဲ့တဲ့သတင်းပတ်ကပဲလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။အခုပိတ်ပင်လိုက်တဲ့နိုင်ငံတွေကတော့အီရတ်၊ဆီးရီးယား၊အီရန်၊ဆူဒန်၊လီဘီးယား၊ဆိုမာလီနဲ့ယေမန်နိုင်ငံတွေဖြစ်တယ်လို့အမေရိကန်နိုင်ငံဆိုင်ဝန်ကြီးဌာနကပြောပါတယ်။အခုလိုခီးသွွားလောက်ပဲပိတ်ပင်လိုက်ကြဟာမွတ်စလင်တွေကိုပြစ်မှတ်ချဖို့ရည်ရွယ်ပြီးလုပ်တာဖြစ်တယ်လို့ဆန္ဒပြသူတွေကပြောပါတယ်။သမ္မတထရမ့်ရဲ့အမေကအစ္စလာမ်ဘာသာနဲ့ပတ်သက်ပြီးပါရွေးတဲ့သဘောထားအမေကိုပိုအားကောင်းစေပြီးအဲ့ဒီနိုင်ငံတွေကနိုင်ငံသားတွေရဲ့ကိုယ်သိက္ခာကိုထိခိုက်စေတယ်လို့ဆန္ဒပြသူတွေကပြောပါတယ်။
အခုလိုတားဆီးလိုက်တာကြောင့်မွတ်စလင်တွေအဓိကနေထိုင်တဲ့မလေးရှားအပါအဝင်တခြားနိုင်ငံတွေကကျောင်းသားတွေပညာသင်ကြားရေးနဲ့သွားလာရေးကိစ္စတွေမှာလည်းအနောက်ရှက်တွေကြုံလာရနိုင်တယ်လို့ဒီနေ့ဆန္ဒပြသူတွေကအမေရိကန်တရုတ်ကိုပေးပို့တဲ့စာထဲမှာဖော်ပြထားပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးတရားလွတ်တော်ရှေ့နေဦးကိုနီအများပြည်သူမြင်ကွင်းမှာလှုပ်ကြံတက်ဖြတ်ခရမှုနဲ့ပတ်သက်လို့ဥပဒေကြောင်းအရာထိရောက်ရောက်အရေးယူဆောင်ရွက်တာမျိုးမလုပ်နိုင်ဘူးဆိုရင်တက်မတော်နဲ့လက်ရှိ NLD အစိုးရရဲ့ပုံရိပ်ကိုထိခိုက်နိုင်တယ်ဆိုတဲ့ပြောဆိုမှုတွေအများပြည်သူကြားမှာကြဲကြဲလောက်လောက်ထွက်ပေါ်နေပါတယ်။ရှိတဲ့ကြီးဦးကိုနီလှုပ်ကြံခံရတာဒီကနေ့ဆိုရင်လေးရမြောက်ရှိပြီဖြစ်ပေမဲ့လည်းအနာဘိုင်းတွေဘက်ကဒီတိကျတဲ့သတင်းထုတ်ပြန်မှုမရှိတဲ့အပေါ်မှာအမှုမဲ့ပေါ်ပေါက်ရေးအတွက်စိုးရိမ်စရာဖြစ်တယ်လို့အများစုကထောက်ပြနေကြတာပါဒီသတင်းပြည်စုံကတော့ view သတင်းတောက်မမြင့်မြင့်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်လက်ရှိအနာရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥပဒေအကြံပေးတရားလွတ်တော်ရှိနေဦးကိုနီဟာရန်ကုန်အပြည်ပြည်ဆိုင်ရာလူစိတ်လူမြင်ကွင်းမှာလှုပ်ကြံခံရပြီးသေဆုံးတာဒီကနေ့ဆိုရင်9ရက်မြောက်ရှိသွားပါပြီတရားလွတ်တော်ရှိနေဦးကိုနီလှုပ်ကြံခံရမှုအပေါ်စုံစမ်းစစ်ဆေးမှုအခြေအနေတွေနဲ့ပတ်သက်လို့အာဏာပိုင်တွေဘက်ကအခုချိန်ထိတိကျရေးရတဲ့သတင်းထုတ်ပြန်တာမရှိတာကြောင့်အမှုမှန်မပေါ်ပေါက်မှာကိုအများစုကစိုးရိမ်နေကြတာပါဦးကိုနီလှုပ်ကြံခံရမှုနဲ့ပတ်သက်တဲ့အမှန်တရားကိုပြည်သူတွေသိခွင့်မရှိဘူးဆိုရင်တပ်မတော်နဲ့လက်ရှိ NLD အစိုးရရဲ့ဂုဏ်သိက္ခာကိုထိခိုက်နိုင်တယ်လို့ဥပဒေပညာရှင်တဦးဖြစ်တဲ့တရားလွတ်တော်ရှိနေဦးကြည်မြင့်ကပြောပါတယ်သိကြတာတခုကတော့ရှိတယ်အမှုမှမဟုတ်ဘူးလို့ပြည်သူတွေမယုံကြည်တဲ့နေ့မှာတပ်မတော်အတွက်လည်းမကောင်းဘူးလက်ရှိအစိုးရအတွက်လည်းမကောင်းဘူး NLD အတွက်လည်းမကောင်းဘူးဒါတော့အသေးချာပဲအဲ့တော့အမှုမှပေါ်အောင်ဝိုင်းဝန်းစ조사တင်နေဒါနံပါတ်ဆရာပြောခြင်းနဲ့အဲ့လိုပေါ်ပေါက်ဖို့လည်းပဲဆရာတို့ဆန္ဒရှိတယ်သို့တော့လက်ရှိသွားနေတဲ့နှုံသားနဲ့အနေထားတွေရတော့နော်ဖျားခိုးခိုင်းတဲ့အဆုံးတတ်ပြစ်လိုက်မှာကိုဆရာအမတန်စိုးရိမ်တယ်တကယ်ကြောက်တယ်ဖျားခိုးခိုင်းအဆင်းလောက်နဲ့လုံနေတဲ့ကိစ္စမဟုတ်ဘူးအဲ့လိုဆရာယူဆတယ်လေမြမပြည်ဟာဆယ်စုနှစ်ပေါင်းများစွာတရားဥပဒေစိုးမိုးရေးနဲ့ကင်းကွာခဲ့ရပြီး2008ခုနှစ်ကမာရွတ်မြို့နယ်စိမ့်လေကန်တာလန်းကငါးလုံးပြိုင်လူသတ်မှုအပါအဝင်ပြီးခဲ့တဲ့နှစ်ကမင်္ဂလာရုံမြို့နယ်မှာဖြစ်ပွားခဲ့တဲ့ရဲအရာရှိဟောင်းမိသားစုတစုလုံးသေဆုံးခဲ့ရတဲ့လေးလုံးပြိုင်လူသတ်မှုလိုအမှုတွေကိုတော့အခုချိန်ထိဖော်ထုတ်နိုင်ခြင်းမရှိတာမို့ရှင်းနေကြီးဦးကိုနီလှုပ်ကြံခံရမှုဟာလည်းအမှုမှန်ဖော်ထုတ်နိုင်ခြင်းရှိပါမလားဆိုတဲ့စိုးရိမ်ချက်တွေပေါ်ထွက်လာနေတာပါပြည်ရဲ့ရပ်ပိုင်းကဥကုန်ဤလှုပ်ကြံခံရမှုနဲ့ပတ်သက်တဲ့ရဲစစ်ဆေးချက်တွေအင်တာနက်ပေါ်ပေါက်ကြားခဲ့တာကြောင့်လုံခြုံရေးတာဝန်ရှိသူတွေရဲ့စုံစမ်းစစ်ဆေးချက်တွေအပေါ်ပြည်သူတွေအနေနဲ့မေးခွန်းထုတ်ဆရာဖြစ်ခဲ့ပါတယ်။လက်ရှိအချိန်ထိတော့ရှေ့နေကြီးဥကုန်ဤလှုပ်ကြံခံရမှုနဲ့ဆက်စပ်တဲ့စုံစမ်းစစ်ဆေးဆောင်ရွက်နေရတွေဟာလက်ရှိအစိုးရနဲ့ပြည်ထောင်ရေးဝန်ကြီးဌာနမှအဓိကတာဝန်ရှိတယ်လို့မြန်မာနိုင်ငံအစ္စလမ်သာသနာရေးကောင်စီအတွင်းရေးမှူးဦးဝနာရွှေကပြောပါတယ်။အခုလက်တွေ့အနေနဲ့ရလဒ်တီရပြောမယ်ဆိုရင်ဒီလောက်ရေးကြည့်တဲ့ကိစ္စတွေမှာစာရွက်စာတမ်းတွေပေါက်ခွက်လာတဲ့ကိစ္စမျိုးတကဒီလောက်စာရွက်စာတမ်းတွေပေါက်ခွက်လာတဲ့အချိန်ကြီးရောက်တဲ့အချိန်ကြီးမှာလည်းပြန်လဲတုံ့ပြန်ပြီးတော့ပြည်သူကိုပြန်လဲရှင်းလင်းနေဟာမျိုးလည်းအားရစရာမရှိဘူး။ရောက်ကိုနီလုံခြံခံရတဲ့ဖြစ်စဉ်ကိုမတရားပေါ်ပေါ်ကိုကိစ္စမှာတကယ်တော့အခုတူငါကိုကျွန်တော်တို့ပြောတာလည်းလက်ရှိအဆူရဖွဲ့မှာတာဝန်ရှိပါတယ်အရှင်သူဝါခွဲတည်ရရကြရတော့ပြည်ထရေးဝန်ကြီးဌာနဖြစ်ပါတယ်ပြည်ထရေးဝန်ကြီးဌာနအနေနဲ့ဥက္ကိုနီရဲ့ဖြစ်စဉ်ကိုအမှားတရားအတိုင်းပေါ်ထွက်လာအောင်ကျွန်တော်တို့တည်တည်ကြကြနဲ့မမှန်ကန်ကန်ညံ့ညံ့ဆန်းဆန်းဆောင်ရွက်မယ်ဆိုရင်နိုင်ငံသားပြည်သူတွေရဲ့ယုံကြည်အားကိုးမှုချစ်ခင်လေးစားမှုရရှိမှာဖြစ်ပါတယ်လို့ကြံပြုပြောကြတယ်တရားလွတ်တော်ရှိနေဦးကိုနီဟာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်အတက်ကြွဆုံးသူတဦးဖြစ်ခဲ့သလိုလှုပ်ကြံခံရပြီးမသေဆုံးခင်2016ဒီဇင်ဘာ30ရက်နေ့မှာတော့ NLD လွတ်တော်အမတ်တွေကိုရွေးကောက်ပွဲကတိတစ်ခုဖြစ်တဲ့အခြေခံဥပဒေပြင်ဆင်ရေးအကောင့်ထဲပို့ဖို့တိုက်တွန်းခဲ့ပါသေးတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဗဟိုအလုံးမှုဆောင်အဖွဲ့ဝင်ဦးညံဝင်းကတော့ဦးကိုနီလှုပ်ကြံခံရမှုဟာနိုင်ငံရေးနဲ့တနီးတစ်ပုံဆက်ဆက်နေတယ်လို့ယုံကြည်သလိုဒီဖြစ်ရကြောင်လုံခြုံရေးနဲ့ပတ်သက်လို့ပေါ်ဆောင်မှုကိုသတိပြုမိစေတယ်လို့ဆိုပါတယ်ကျွန်တော်တို့ကဒီသတင်းကြားတာနဲ့စဉ်းစားကြည့်လိုက်တော့ကိုနီလုံလူမျိုးဟာပုံကူရေးရဒီလိုဖြစ်เสียကြောင်ကျွန်တော်လုံးဝမတွေ့ဘူးနော်သိလို့ပြောတာတော့မဟုတ်ဘူးဒါပေမဲ့သူ့ကိုပုံကူရသိတယ်သူလိုက်နေတဲ့ကိစ္စတွေအမှုတွေလည်းကျွန်တော်တို့နဲ့ပြိုင်ပြီးတော့လိုက်နေတော့ကျွန်တော်တို့သိနေဒီလိုအသက်အန္တရာယ်ဖြစ်လောက်တဲ့ကိစ္စမျိုးဖြစ်เสียအကြောင်းမရှိဘူးအဲ့ဒါဆိုရင်ကိုနီဘာဖြစ်လို့ဟိုနဲ့လဲဆိုတာပြန်ဆက်စဉ်းစားမှာဆက်စဉ်းစားတဲ့ခါကျတော့
နိုင်ငံရေးကတနည်းမဟုတ်တနည်းနှွေနေမယ်လို့တော့ယုံကြည်တယ်။အစိုးရအနေနဲ့အမှုမှန်ပေါ်ပေါက်ဖို့အကောင်းဆုံးဆောင်ရွက်နိုင်ဖို့ပဲမျှော်လင့်ကြောင်းပြောလာသူကလောက်ကျန်တက်ဖြတ်ခံရတဲ့ရှင်းနေကြီးဦးကိုနီရဲ့သမီးဖြစ်သူမအေးတီခိုင်ပါအခုချိန်မှာတော့ကျမတို့ကဘာမှပြောလို့မရသေးဘူးလို့ထင်တာပဲ။ဘာကြောင့်လဲဆိုတော့ဟိုကျမတို့က crime investigator လည်းမဟုတ်ဘူးလေ။ဟိုဒီကိစ္စနဲ့ပတ်သက်ပြီးတာဝန်ရှိတဲ့သူတွေကအကောင်းဆုံးလုပ်မယ်လို့ညွှန်နေပါတယ်။အဲ့တော့ကျမတို့ကတော့ဒီသူတို့တန်တရားရှိပါတယ်။ဒီသူတို့တန်တရားရှိပါတယ်လို့မပြောလို့ပါဘူး။ပြောခွင့်လည်းမရှိဘူးထင်ပါတယ်။လူအများရှိမှရှိနေကြီးဦးကိုနီကိုတနက်နေ့ပြတ်တက်ခဲ့တဲ့ဦးကြည်လင်းဆိုသူကိုတော့လက်ရှိမှာရဲတပ်ဖွဲ့ကစစ်ဆေးနေဆဲဖြစ်ပြီးဒီလောက်ကြံမှုနောက်ွယ်ကဂွင်းဆက်တရေခမ်းလို့တန်တရာရှိသူတွေကိုခေါ်ယူစစ်ဆေးမှုတွေလုပ်နေတယ်လို့ရဲတပ်ဖွဲ့ကပြောဆိုထားပေမဲ့အခုချိန်ထိသတင်းသီးသီးကြကြထုတ်ပြန်ပေးတာမရှိသေးပါဘူးရှင်မြန်မာနိုင်ငံပြည်နယ်နဲ့တိုင်းဒေသကြီးတွေမှာသက်ဆိုင်ရာတိုင်းရင်းသားဘာသာစကားနဲ့ရိုးရာအရာသင်ယူညွှန်းရေးဆွဲခွင့်ပေးမယ်ဖက်ဒရယ်ပညာရေးစနစ်ရှိဖို့လိုတဲ့အကြောင်းပညာရေးစနစ်ပြုပြင်ပြောင်းလဲရေးလှူလာနေသူတွေကပြောဆိုကြပါတယ်ဒီဖက်ဒရယ်ပညာရေးစနစ်ပေါ်ပေါက်ရေးမှာနိုင်ငံရေးစနစ်အပြောင်းလဲကလည်းအရေးကြီးတဲ့အကြောင်းပြောဆိုနေကြတာပါမြန်မာကသတင်းအေဂျင်စီကကိုကောင်းမြတ်ဖြူက VOA အတွက်သတင်းပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံမှာဖက်ဒရယ်ပညာရေးစနစ်ပေါ်ဆောင်နိုင်မှုအတွက်အရင်အစိုးရလက်ထက်ကနေအခုအစိုးရလက်ထက်အထိသက်ဆိုင်ရာအဖွဲ့အစည်းတွေကကြိုးပမ်းလှုပ်ဆောင်နေကြပါတယ်ဖက်ဒရယ်ပညာရေးစနစ်တည်ဆောက်နိုင်မယ်ဆိုရင်တော့တိုင်းဒေသကြီးနဲ့ပြည်နယ်အလိုက်ပညာရေးပိုင်းကိုတိုးတက်အောင်လှုပ်ဆောင်နိုင်မှာဖြစ်ပြီးတိုင်းရင်းသားဘာသာစကားတွေနဲ့သင်ကြားမှုတွေလည်းလှုပ်ဆောင်လာနိုင်မှာဖြစ်တယ်လို့ကရင်ပြည်သူ့ပါတီကအတွင်းရေးမှူးနန့်ခင်အေးဦးကအခုလိုပြောပါတယ်ဒီ federal education ဆိုတာကတော့ဒီဟိုဘ ਹੁ ကနေပြီးဒီပညာရေးစနစ်ကိုဘ ਹੁ ကနေပဲချုပ်ကန်ထားတာမျိုးမဟုတ်ဘဲနဲ့ပြည်နယ်နဲ့တိုင်းတွေကိုသူတို့ဘာသာသူတို့လွတ်လပ်စွာသူတို့လူမျိုးเนาะသူတို့ဒေသအခြေအနေပေါ်မှာကြည့်ပြီးတော့ဆွဲတဲ့ curriculum မျိုးဖြစ်စေချင်တယ်ဥပမာသူတို့ဒေသမှာဥပမာဒေသတိုင်းဟာမတူနိုင်မှုသားရဲ့တောင်ပေါ်ဒေသရှိမယ်မြေပြန့်ဒေသရှိမယ်အဲ့တော့အဲ့ဒီသူဒေတာနဲ့သူဘာတွေလိုအပ်တယ်လဲဥပမာဟိုနေပေါ့engineering တွေလိုအပ်တယ်ဆိုလို့ရှိရင် engineering university ဖြစ်ဖြစ် college တွေဖြစ်ဖွင့်ပေးဖို့နောက် computer နောက် IT နဲ့ပတ်သက်တာမျိုးတွေလိုအပ်တဲ့နေရာမှာဒါမျိုးလေးတွေဖွင့်ပေးဖို့နောက်စိုက်ပျိုးရေးအဓိကတော့ဟိုဆီမတ်ထင်တာတော့အဓိကတော့ဆီမတ်တို့ဒီကရင်ပြည်နယ်ဆိုလို့ရှိရင်ဒါစိုက်ပျိုးရေးမွေးမြူရေးကရင်နေရာကျေးလက်ဒေတာမှာပဲများတယ်ဥပမာ AR တိုင်းဆိုဒါကရင်ဆန်လာတဲ့လောက်ရှိတာဘုံဒါအစိုးရ data ဒါကမှ data မှန်တရားမသိသိဘူးအဲ့တော့အဲ့ဒီလူတွေအတွက်အဓိကအရေးကြီးတာဆက်ပြိုးမွေးမြူရေးအတွက်ကိုတကယ်ထုတ်လုပ်နိုင်တဲ့ဟာမျိုးဖြစ်ဖို့လိုတယ်အခုဆီမားတို့နိုင်ငံမှာဖြစ်နေတဲ့ပြဿနာတွေက graduate တွေအများကြီးထွက်လာတယ်ဟလာပွဲရတွေထွက်မယ်နောက်ပြီးဆယ်တန်းအောင်တွေထွက်ကြပြီး graduate တွေလည်းအလုံးမရဘူးဘယ်မှာလုံးလုံးမှမသိဘူးဆိုတဲ့ဟာမျိုးတွေပေါ့ပညာရေးစနစ်ပြုတ်ပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNER အနေနဲ့တော့ဖက်ဒရယ်ပညာရေးစနစ်ပေါ်ဆောင်ဖို့နဲ့ပညာရေးစနစ်နဲ့ပတ်သက်ပြီးဆွေးနွေးမှုတွေလှုပ်ဆောင်နိုင်ဖို့ပညာရေးဝန်ကြီးနဲ့တွေ့ဆုံခွင့်ကို2016ခုနှစ်ကတည်းကစတင်ထားပေမဲ့အခုချိန်ထိအကြောင်းပြန်မှုမရရှိသေးပါဘူး NNER မကွေးတိုင်းတာဝန်ခံအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ရန်ကုန်တက္ကသိုလ်တင်ချမေဂျာဌာနတွဲဘက်ပါမောက်ခဦးကြည်ချင်ပေါ်ကတော့ဖက်ဒရယ်ပညာရေးစနစ်ပေါ်ပေါက်နိုင်ဖို့အတွက်နိုင်ငံရေးအပြောင်းလဲကလည်းရေးပါတယ်လို့အခုလိုပြောပါတယ်ဖက်ဒရယ်ပညာရေးစနစ်သွားနိုင်မှုကအဓိကကျွန်တော်တို့ကနိုင်ငံရေးစနစ်ကိုယ်တိုင်ကဖက်ဒရယ်ဒီမိုကရေစီနိုင်ငံအရင်ဖြစ်အောင်ကြိုးစားမှအဆင်ပြေမှာပေါ့နော်ကျွန်တော်တို့ကတိုင်းပြည်ကိုလည်းဒါဖက်ဒရယ်စနစ်နဲ့ကျွန်တော်တို့ကသွားကြမယ်အဒီလိုမျိုးတိုင်းပြည်ကတကယ်ဖက်ဒရယ်နဲ့သွားနိုင်ခဲ့ပြီဆိုရင်ကျွန်တော်တို့ဒါဖက်ဒရယ်ပညာရေးဖြစ်ဖို့ကတိတ်မခက်တော့ဘူးကြာအဲ့တော့ကျွန်တော်တို့ကဒီနိုင်ငံရေးရောပညာရေးရောနှစ်ဖက်ခွာတာပေါ့နော်နိုင်ငံရေးအရလည်းကျွန်တော်တို့ကဖက်ဒရယ်သွားနိုင်အောင်ကျွန်တော်တို့ကြိုးစားရမယ်နော်ဒါပြင်တော့ဖက်ဒရယ်ပညာရေးလွယ်သွားမှာပါโอเคဖက်ဒရယ်ပညာရေးစနစ်ပေါ်ပေါက်ဖို့ကတော့မဖြစ်မနေလှုပ်ဆောင်ရမှာဖြစ်တဲ့အပြင်ဘိုးချုပ်ကံမှုရှင်းချဖို့လိုအပ်ပြီးဒိုင်းနာတွေကလည်းဖက်ဒရယ်ပညာရေးတည်ဆောက်ဖို့ဆန္ဒရှိနေကြပါတယ်ဒါကြောင့်ပညာရေးစနစ်ကိုမလွှဲမသွေပြောင်းလဲရမှာဖြစ်တဲ့အကြောင်းကိုလည်းဦးကြည်ထင်ပေါ်ကအခုလိုပြောပါတယ်ပညာရေးကပြောင်းအောင်ပါဗျအကုန်လုံးလဲတည်တယ်ပြောင်းအောင်ပါပြောင်းတင့်တယ်ဆိုတာလူတိုင်းတည်တယ်အဲ့တော့ကျွန်တော်တို့အစိုးရအတက်အနေနဲ့ကလည်းဒါပြည်သူလူထုထောက်ခံပြီးတက်လာတဲ့အစိုးရလေသူတို့အနေနဲ့ကလည်းဘူပညာရေးပြုပြင်ပြောင်းလဲတင့်တယ်ဆိုတာသူတို့လည်းတည်မှာပါသူတို့လည်းတည်မှာသူတို့ပြောင်းလဲပြောင်းအောင်မယ်ကျွန်တော်တို့မှာအဲ့တော့ကျွန်တော်တို့ကဟို advocacy လုပ်တယ်ဆိုတာ
ဒီကိစ္စတွေကပြောင်းတဲ့နဲ့ဒီအရာတွေကတော့ကျွန်တော်တို့တွန်းပေးနေတာပေါ့ဆိုပါဦးအကောင့်တဲ့ကိစ္စတွေကျွန်တော်တို့ပေါင်းလို့ရတာဒီပေါင်းလို့မယ်အဲထောက်ပြတင်တာတွေကျွန်တော်တို့ထောက်ပြမယ်ဒီအစိုးရအသည့်အနေနဲ့လည်းအ мян ဆုံးဒီပညာရေးပြည်ဝင်ကြောင်းလဲတဲ့အပိုင်းဆောင်ရွက်နိုင်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ခင်ဗျာဖက်ဒရယ်ပညာရေးစနစ်တည်ဆောက်တာဟာတိုင်းနာစည်းလုံးညီညွတ်ရေးအတွက်လည်းအထောက်အကူဖြစ်စေပြီးအမျိုးသားပြည်နယ်တင်းမြေရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်တာကိုလည်းအထောက်အကူဖြစ်စေနိုင်တယ်လို့ပညာရေးအတိုင်းအဝိုင်းနဲ့တိုင်းနာတွေကပြောဆိုနေကြပါတယ်ကျွန်တော်ကောင်းမြတ်ဖြိုပါမြမခသတင်းအေဂျင်စီကနေ VOA ကိုပေးပို့လိုက်တာဖြစ်ပါတယ် VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကို Asia Set 7 Jodu ကနေထုတ်လွှင့်နေတာပါပြပါဂျိုတုစလောက်အချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ် VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင် VOA TV Magazine သတင်းလောအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်အခုဆက်ပြီးတော့ဒီကမ္ဘာသတင်းမီဒီယာတွေမှာရေးသားဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းစောက်ပါတချို့ကိုနားလည်ကတင်ပြပေးပါလိမ့်ဦးမယ်ရှင်မင်္ဂလာပါရှင်အရှတိုက်ပုံစံအလက်ပိုးမြန်မာနိုင်ငံမှာဖြစ်ထွန်းနေခြင်းဆိုတဲ့ကောင်းစင်နဲ့ The Washington Post သတင်းစာမှာရေးသားထားတဲ့အရိဒအာဘော်ကိုမူရင်းအတိုင်းအတိအကျပြန်ဆိုတင်ပြပါမယ်မြန်မာနိုင်ငံမှာစစ်အုပ်ချုပ်ရေးကနေဒီမိုကရေစီအသွင်ကူးပြောင်းမှုပြည်ပြင်းမှုဝေးပါသေးတဲ့စစ်တပ်ဟာတွန်းမရွေ့တဲ့အင်အားစုဖြစ်နေပြီးခုအခါရခိုင်ပြည်နယ်ကရိုဟင်ဂျာမွတ်စလင်စစ်သွေးကြွတွေကိုမြေလံထိုးစစ်ဆင်နွှဲနေပါတယ်။အရက်သား6000ခွဲနေဆက်ဖြတ်ပြီးတော့ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးကြရပါတယ်။အုပ်စုလိုက်မရင်းကျင်းမှုအပြစ်မဲ့တွေကိုညင်ပန်းတပ်ဖြတ်မှုဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။အဲ့ဒီမှာတိုင်းပြည်ရဲ့ကောင်းဆောင်တကယ့်နိုင်ငံရေးကြိုးကင်တဲ့ပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့မြန်မာနိုင်ငံရဲ့နိုင်ငံခြားမိတ်ဆွေတွေအတွက်စိန်ခေါ်မှုတွေရှိနေပါတယ်။ထောင်ဆန်းစုကြည်အနေနဲ့နှစ်ရှည်လာများဒုက္ခခံစားနေရတဲ့ရိုဟင်ဂျာမွတ်စလင်တွေအတွက်အထူးသဖြင့်အတိုက်ခံကနေတိုင်းပြည်ရဲ့နိုင်ငံရေးကောင်းဆောင်ဖြစ်လာတဲ့အခါမှာပို့ပြီးတော့ပုံမှန်လေးလေးပြောဖို့ကျွန်တော်တို့တိုက်တွန်းပါတယ်။သူ့အနေနဲ့ငြိမ်းချမ်းရေးနိုဘယ်ဆုရှင်ဆိုတဲ့ဂုဏ်ပုံနဲ့အညီအဲ့ဒီသတင်းတွေကိုလွတ်လွတ်လပ်လပ်စုံစမ်းစစ်ဆေးမှုအပါအဝင်အခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတတ်နိုင်တဲ့များလှုပ်ဆောင်ဖို့လိုအပ်ပါတယ်။ဒါပေမဲ့ရိုဟင်ဂျာတွေပေါ်ရက်ဆက်တဲ့လုပ်ရက်တွေကိုစစ်တပ်ကကျူးလွန်တာဖြစ်တဲ့အတွက်စစ်ဘိုလ်ချုပ်တွေကိုဥစွာတာဝန်ရှိစေတင်ပါတယ်။လွတ်တော်မှာ25ရာခိုင်နှုန်းနေရာယူထားတဲ့စစ်ဘိုလ်ချုပ်တွေဟာဗုဒ္ဓဘာသာမြန်မာနိုင်ငံမှာအာဏာကြီးစိုးဆဲပါ။အော်တိုဘာလ9ရက်မှာအာကာရာအယ်ဂရကင်လို့ ICG ကဖော်ပြတဲ့အကြမ်းဖက်ရိုဟင်ဂျာစစ်သွေးကြွတွေနေဆက်စခန်းကိုတတ်ခိုက်ခဲ့တာကြောင့်စစ်တပ်ကပြင်းပြင်းထန်ထန်တုံ့ပြန်ခဲ့ပါတယ်။အရက်သားတွေအပေါ်ရက်ဆက်မှုအပါအဝင်နေအိမ်အဆောက်အဦတွေကိုဖျက်ဆီးကြပါတယ်။ဒီလိုလူ့အခွင့်အရေးချိုးဖောက်မှုရှိတယ်ဆိုတာကိုအစိုးရကအငြင်းဆန်ပြီးလူခွင့်ရေးသမားတွေတရင်ထောက်တွေကိုအဲ့ဒီနေရာစီတွားရောက်ခွင့်ပိတ်ပင်ထားခဲ့ပါတယ်။ဒီအချိန်မှာပြင်ပဖိအားထျောက်ဖို့လည်းအခက်အခဲတွေရှိနေပါတယ်။သမ္မတဘရက်အိုဘားမားကမြန်မာဒီမိုကရေစီအရွေးကိုဂုဏ်ပြုပြီးစစ်ပွဲရေးတန်ခတ်ပိတ်ဆို့မှုတွေရုပ်သိမ်းပေးခဲ့ပါတယ်။မြန်မာနိုင်ငံချင်းခံရသူတွေကိုသမ္မတဒေါ်နယ်ထရမ့်ကဘလောက်အရေးတယူလုပ်မလဲဆိုတာမသိရသေးပါဘူး။သူနဲ့သူရွေးချယ်ခံအပ်ထားတဲ့လူတွေဟာပြပကလူအခွင့်ရေးအခြေအနေကိုစိတ်ဝင်စားမှုမပြကြသလိုထရမ့်ဟာလည်းအာဏာရှင်တွေကိုသဘောကျသူတစ်ယောက်ဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုဟာဒီမိုကရေစီအရေးအတွက်အများကြီးရင်နှီးထားရပြီးပါပြီ။ဒါကြောင့်တော့အောင်ဆန်းစုကြည်ရဲ့ခနော်နီခနော်နဲ့အနေထားကိုမထိခိုက်စေတဲ့နည်းလမ်းကိုရှာပြီးရှေ့ဆက်လှုပ်ဆောင်ရမှာဖြစ်ပါတယ်။ရခိုင်ပဋိပက္ခဟာကုလသမဂ္ဂရဲ့ပြင်းထန်တဲ့အရေးယူမှုကိုလည်းရင်ဆိုင်လာရမှာပါ။အနောက်တိုင်းကဒါကိုမမြင်ကြရင်တော့မှရိုဟင်ဂျာတွေရဲ့ဒုက္ခကကြီးမားလာပါတယ်။အလက်ပေါ်လောက်မဆိုးပေမဲ့လက်နက်ကင်တောင်းကြမှုအစပြိုးနေချင်းအကူအညီကင်းမဲ့နေတဲ့လူလူတရက်ဘာသာရေးခွဲခြားမှုအင်အားကြီးမားတဲ့စစ်တပ်ကထိုးတဲ့နေမှုတွေရှိနေပါတယ်။ဒါဟာအကုန်လုံးနဲ့သက်ဆိုင်တဲ့ပြဿနာဖြစ်လာနိုင်ပါတယ်လို့ရေးသားထားပါတယ်ရှင်။ဒနသဟာယအဖွဲ့ထဲမြန်မာဝင်တဲ့အချိန်ဆိုတဲ့ကောင်းစင်နဲ့ The Diplomat Magazine မှာ Stephen Yang Xingxiang ရေးသားထားတာကိုဆက်ပြီးတော့တင်ပြလိုပါတယ်။ဒနသဟာယအဖွဲ့ထဲဝင်ရောက်ရင် NLD အစိုးရရဲ့ Democracy ဥတီချက်ပုံမခိုင်မာစေမယ်၊လူအခွင့်အရေးအကာအကွယ်ဖြစ်စေမယ်၊ခေါင်းမော်နဲ့အစိုးရပေါ်ထွန်းစေမယ်။အထူးသဖြင့်အခုလက်ရှိ Democracy အစိုးရအနေနဲ့နောင်တက်လာမယ့်အစိုးရရေးစီကို Democracy လမ်းကြောင်းဆက်လိုက်ဖို့တတ်မှတ်ပေးလိုက်တယ်လို့ဖြစ်ပါလိမ့်မယ်။စာချုပ်ချုပ်ဆိုပြီးဝင်ရောက်ရတဲ့ဥရောပတမကလိုမဟုတ်ပဲမဖြစ်မနေလိုက်နိုင်ရမယ်ဆိုတာမျိုးတုံ့နှောင်ထားခြင်းမျိုးမရှိတဲ့ဒနသဟာယအဖွဲ့ဟာအချုပ်အခြားအာဏာပိုင်နိုင်ငံတွေမိမိတို့ဆန္ဒအတိုင်းပူးပေါင်းဖွဲ့စည်းထားတဲ့အဖွဲ့အားဖြစ်ပါတယ်။အဲဒါကြောင့်မြန်မာစစ်ကောင်ဆောင်တွေအတွက်လဲနိုင်ငံတကာဆန္ဒအတိုင်းအတင်းလိုက်နာခိုင်းလို့သူတို့ရဲ့အခွင့်အလမ်းတွေနှိမ်ချသွားမယ်၊မဲမိန်သွားမယ်ဆိုတော့စိုးရိမ်နေစရာမလိုတော့ပါဘူး။ပိုကောင်းတာတစ်ခုကတော့ဒနသဟာယအဖွဲ့ဝင်နိုင်ငံတွေဟာမတူကွဲပြားတဲ့ယဉ်ကျေးမှုမျိုးစုံနဲ့ပတ်ဝန်းနေတာပါ။အနောက်တိုင်းရဲ့တဘောရာတွေအတင်းဖြန့်ချိမှလည်းမဟုတ်ပါဘူး။
သူရအချက်အနေနဲ့သနသဟာယအဖွဲ့ကိုဝေရောက်ခြင်းအပြင်ညင်ညာရေးဖြစ်စဉ်အပေါ်တိုင်းရင်းသားတွေရဲ့ယုံကြည်မှုတွေပေါ်ရလာစေနိုင်ပါတယ်။တတိယအချက်ကတော့မြန်မာနိုင်ငံစီးပွားရေးနဲ့ပတ်သက်ပြီးတော့လိုအပ်တဲ့သုတေသနလုပ်ငန်းတွေကျွမ်းကျင်မှုအရင်အမြင့်ဆရာတွေကိုသနသဟာယအဖွဲ့ကကူညီနိုင်တာဖြစ်ပါတယ်။တခါသနသဟာယအဖွဲ့မှာဖွံ့ဖြိုးဆဲနိုင်ငံတွေတာပါဝင်နေတာဖြစ်တဲ့အတွက်မြန်မာနိုင်ငံပါဝင်လာရင်မျက်နှာငယ်စရာကြောင်းထိုးခံရစရာလည်းမရှိပါဘူး။သူခြေလာတဲ့သူသူ့အရှိန်နဲ့သူပဲဆက်လက်ခြေတရမှာဖြစ်ပါတယ်။ဒါပေမဲ့ရိုဟင်ဂျာပြည်ထနာဟာဒနသဟာယအဖွဲ့တဲ့မြန်မာနိုင်ငံဝေရောက်ခွင့်မှာအဟံအတာဖြစ်စေနိုင်ပါတယ်။တောင်ဆန်းစုကြည်အနေနဲ့ဒီပြည်ထနာကိုပွန့်ပွင့်လင်းလင်းတာဝန်ယူဆောင်ရွက်ဖို့တော့လိုလိမ့်မယ်လို့យေတာထားပါတယ်ရှင်။ JF-17 Fighter တိုက်ခိုက်ရေးလေယာဉ်တိစောက်ရေးမြန်မာနိုင်ငံညှိနှိုင်းဆိုတဲ့ခေါင်းစဉ်နဲ့ James Defend Weekly မှာ Anthony Davis យေတာထားတာကိုဆက်ပြီးတော့တင်ပြပါောင်းမယ်။မြန်မာနိုင်ငံဟာ2015ခုနှစ်တုန်းက JF-17 Thunder အမျိုးအစားတိုက်လေယာဉ်18စင်းဝယ်ယူခဲ့ပြီးတဲ့နောက်အခုခါမှာတော့ဒီတိုက်လေယာဉ်တွေကိုလိုင်စင်ယူပြီးမြန်မာနိုင်ငံတွေမှာတိစောက်ဖို့ပါကစ္စတန်နိုင်ငံနဲ့အဆင်မြင့်ညီနိုင်မှုတွေလုပ်နေတယ်လို့ဆိုပါရယ်ဆွေးနွေးညီနိုင်မှုအောင်မြင်ခဲ့ရင်မြန်မာနိုင်ငံဟာပါကစ္စတန်တရုတ်တို့နဲ့ပူးပေါင်းပြီးတော့အင်ဂျင်တစ်လုံးတတိုက်လေယာဉ်တွေကိုတိစောက်တော့မှာဖြစ်ပါတယ်ဒါဟာမြန်မာနိုင်ငံကာကွယ်ရေးပစ္စည်းလုပ်ငန်းတိတိတတတုံ့ပြန်လာတာဖြစ်ပါလိမ့်မယ်1990ပြည်လုံးနဲ့တရုတ်ကဝဲပြီးအခုခါခင့်မိမိတော့တဲ့ F7M Air Guard နဲ့ A5C Phantom အမျိုးအစားလေယာဉ်တွေကိုဖဲထုတ်ပြီးတော့အခုထုတ်လုပ်မဲ့ JF17 Thunder အမျိုးအစားလေယာဉ်တွေဟာနောင်လာမဲ့ဆယ်စုနဲ့မြမလေတပ်ရဲ့အဓိကအင်အားတွေဖြစ်လာမှာပါပြပကတင်တွင်းမဲ့ပထမအထုပ်16စင်းကိုဒီနှစ်နောက်ပိုင်းမှာစတင်အသုံးပြုပြီးတော့ဒီလေယာဉ်တွေဟာလေထဲမှာလောင်စာဆီဖြစ်နိုင်ပြီးအစစ်မြင့် electronic တွေကိုလည်းသုံးထားတယ်လို့အမည်မဖော်လို့တဲ့အရင်းမြစ်တစ်ခုကပြောကြောင်းကိုကားရေးတာထားတာကိုနောက်ဆုံးတင်ပြလိုက်ရပါတယ်ရှင်ဒီကနေ့သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်တော့အီရန်နိုင်ငံကဒီသိပ်မချခင်ကပဲ့ထင်းတုံးကြီးပြစ်လို့ဆန်းသတ်မှုနဲ့ပတ်သက်လို့အမေရိကန်ဘက်ကတရားဝင်သတိပေးချက်ထုတ်ပြန်ချပြီးဖြစ်တယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကကြော်တာရင်းနေမှာပြောဆိုပါတယ်။ Harley Davidson ကုမ္ပဏီအရာရှိတွေသမ္မတခေါင်းဆောင်တွေနဲ့အင်ပီရိုမှာတွေ့ဆုံတဲ့အချိန်အီရန်အစိုးရနဲ့လှုပ်ဝဲညီနိုင်တာမျိုးရှိမရှိသတင်းတောက်တွေကမေးမြန်းခဲ့တာမှာတော့သမ္မတထရမ့်ကအီရန်နဲ့ဘာအပေးအယူမှမရှိဘူးလို့ပြန်ဖြေသွားပါတယ်။အီရန်ဘက်ကနျူကလ িয়ার အစီအစဉ်တွေရှော့ချပြီးအပြန်အလှန်အဖြစ်အီရန်ပေါ်နိုင်ငံကရဲ့တက်ခတ်ပိတ်ဆို့မှုတွေရုပ်သိမ်းပေးခဲ့တဲ့ဒီအမေရိကန်နဲ့တခြားကမ္ဘာအင်အားကြီးနိုင်ငံ၅နိုင်ငံနဲ့အီရန်ခြားကသဘောတူညီချက်ကိုသမ္မတထရမ့်ကပြစ်တင်ရှုတ်ချထားတာပါရှင်အမေရိကန်နိုင်ငံခြားရေးဝန်ကြီးသိအဖြစ်ကျန်းသစ်စာချိတ်ဆိုခဲ့တဲ့ Rex Tillerson ဟာနိုင်ငံခြားရေးဝန်ကြီးအဖြစ်ပထမဆုံးတာဝန်ထမ်းဆောင်တဲ့နေ့မှာပဲမက္ကဆီကိုနိုင်ငံခြားရေးဝန်ကြီး၊ကနေဒါနိုင်ငံခြားရေးဝန်ကြီး၊အစ္စရေးဝန်ကြီးချုပ်တို့နဲ့တယ်လီဖုန်းနဲ့စကားပြောဆိုခဲ့တဲ့အပြင်ဂျာမနီနိုင်ငံခြားရေးဝန်ကြီးဆစ်မာဂက်ဘရီယယ်ကိုအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနမှကြာတာရင်းနေတုန်းကလက်ခံတွေ့ဆုံခဲ့ပါတယ်။နိုင်ငံခြားရေးဝန်ကြီးနှစ်ဦးရဲ့ဆွေးနွေးပွဲအတွင်းနေတိုးမဟာမိတ်ကိစ္စအီရန်နိုင်ငံနဲ့အနာဂတ်နျူကလ িয়ার သဘောတူညီမှုနဲ့ကုန်သွယ်ဆိုင်ရာကိစ္စရပ်တွေကိုအဓိကထားဆွေးနွေးသွားတာမျိုးဖြစ်နိုင်ပေမဲ့လည်းသူတို့တို့အူတွေးဆောင်တာနဲ့ပတ်သက်ပြီးတော့ရုပ်တံကနေထုတ်လွှင့်ပြသတာမရှိခဲ့ပါဘူးရှင်။အမေရိကန်ကာကွယ်ရေးဝန်ကြီး James Mattis ဟာဒီကနေ့ဂျပန်နိုင်ငံတိုကျိုမြို့တော်ကိုရောက်ရှိနေပြီးတော့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့တွေ့ဆုံပါတယ်။အမေရိကန်အစိုးရအပြောင်းလဲကာလမှာအမေရိကန်ရဲ့ရည်တည်ချက်နဲ့ပတ်သက်ပြီးနားလည်မှုမလွဲစေဖို့ဂျပန်ဝန်ကြီးချုပ်ဂျပန်ပြည်သူတွေနဲ့အတူအမေရိကန်ပြည်ထောင်စုက100%ပြည့်အတူလက်တွဲရှိနေမယ်ဆိုတာကိုအခိုင်အမာပြသဖို့သူဂျပန်နိုင်ငံကိုရောက်လာခဲ့တာဖြစ်တယ်လို့ဝန်ကြီးမက်တစ်ကဂျပန်ဝန်ကြီးချုပ်နဲ့တွေ့ဆုံချိန်မှာပြောဆိုသွားပါတယ်။အခုခီးစဉ်အတွင်းဂျပန်နိုင်ငံသားရဲ့ဝန်ကြီးဖူမီယိုကီရှိဒါဂျပန်ကာကွယ်ရေးဝန်ကြီးတိုမိုမီအီနာဒါတို့နဲ့လည်းဝန်ကြီးမက်တစ်တွေ့ဆုံအောင်ပါရှင်။ရခိုင်ပြည်နယ်အတွင်းကူညီလိုအပ်နေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်စာနယ်ရက်ကကူညီတွေတင်ဆောင်လာတဲ့မလေးရှားသင်္ဘောဟာမလေးရှားနိုင်ငံ Boston Cruise Center ကနေဒီကနေ့ထွက်ခွာသွားပါပြီ။အစားအသောက်နဲ့ဆေးဝါးတန်ချိန်2200တင်ဆောင်လာတဲ့ဒီကုန်တွေသင်္ဘောထွက်ခွာချိန်မှာမလေးရှားဝန်ကြီးချုပ် Najib Thon Razak ကရိုဟင်ဂျာတွေရဲ့ကစားမကိုမလေးရှားနိုင်ငံကလှစ်လူရှုမထားဘူးဆိုတာကိုပြသလိုက်တာပါပဲလို့ပြောဆိုသွားပါတယ်ရှင်။ဒီနေ့အတွက် VATB သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့အစီအစဉ်တွေကိုနေ့စဉ်ဒီညနေ9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VATB သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။